တေတော့ချိုတီကကျူးတယ်ကျင်းငါကိုလမ်းလို့ကြည့်ကဘန်ကလေးကပြောလိုက်တယ်လောကရဲ့အလားပါဟာတို့ပွင့်မပြေစုံနာတယ်ပန်းချသူပြားကပြုံးနေတောက်ပါရဲ့စင်လေးရှိတယ်လိုက်ပတ်တဲ့မွေးရနန်းနေဆိုဝင်းမုံရဲ့နေနေနိုင်ရဲ့ရှုံးကြမှာပဲရင်ထဲရှိသမျှပြောပြရရင်တကယ်လာတယ်မြင်သူတကားငေးလောင်အောင်လာရဲ့လို့ကျူလို့သူတွေလက်ထဲမှာလာမပြတ်အောင်ဆူတောင်းနေပန်းကလေးရဲ့သင်ပြန်ကအမြဲမွေးစေခြင်းနဲ့